ဂျပန်ဖိုးကြီးနဲ့ထမင်းစားအတူနာပြတော့ဗျာဂျပန်အဖိုးကြီးတွေကသူတို့အတိုင်းဟင်းတစ်ခုနှစ်ခုကျွန်တော်ထမင်းကြိုက်တယ်လာထည့်ပေးပြီးတော့စားကြည့်ပေါ့နော်အရသာရှိတယ်ပေါ့ကျွန်တော်ကလည်းသူတို့အဲ့လိုလာကြည့်တော့ကိုဟင်းကစားနေတယ်လိုက်နည်းနည်းဆက်တယ်ဗျာဒါပေမဲ့မကြွေးလို့ရှိရင်လည်းကျွန်တော်တမျိုးထင်သွားမှာဆိုအထင်လွဲမှာဆိုလို့ဆိုပြီးတော့ကျွန်တော်လည်းနည်းနည်းစီပြန်ကြွေးလိုက်တာခဏလောက်နေတော့ဂျပန်အဖိုးကြီးတွေကဆက်တယ်နဲ့အော်လာတာမျက်နှာကြီးနီးပြီးတော့မျက်ရည်တွေဝဲပြီးတော့ပါးစပ်ကြီးပြဲပြီးတော့ကျွန်တော်လည်းအားရနာဘာလို့မှမသိရနဲ့ကမန်းကရန်အချွေဘူးတွေအေးဘူးတွေဝယ်ပြီးတော့တိုက်လိုက်ကားမှအဆက်ပြေသွားအဆက်ပြေတာတော့မှမျက်နှာကြီးရဲမျက်ရည်တွေဝဲကြီးကျန်နေခဲ့လွင်းကျွန်တော်လွင်းနဲ့အရန်ဆက်တယ်တဲ့ဘာကြီးလဲဟင်းကဝတ်သားဟင်းဗျာတည်တယ်မှာဆက်ချင်တော့ဒီငရုတ်တီးကချက်ချင်းမဆက်ဘူးသူကပူပြီးမှဆက်တာဗျာအဲ့ဒါကိုကျွန်တော်ကျွေးလိုက်တာဖိုးကြီးစားတော့ချက်ချင်းစားတော့မဆက်ဘူးတောင်းလောက်နေမှအော်တက်တာကျွန်တော်လည်းအားရနာဘာပြောလို့ပြောမှမသိဘူးနောက်ဆိုကျွန်တော်နဲ့ထမင်းစားရတော့မှမဟုတ်သိကြတယ်တခါမှလည်းအဲ့လိုအတူတူမစားပြကြပါဘူးစားပြလို့ရှိရင်လည်းကိုယ့်အကိုစားကြဒီနေ့ကျမှသူတို့ကထူးထူးဆန်းဆန်းလာထည့်ကြည့်ရောကျွန်တော်လည်းအားနာလို့ပြန်ကျွေးလိုက်တယ်ဂျပန်ကြီးကအဆက်ကလုံးဝမစားနိုင်ဘူးဗျာမစားနိုင်မှန်းတော့သိရကျွန်တော်လည်းအဲ့လောက်ဖြစ်မယ်လို့တော့မထင်လို့ပေါ့နော်သူတို့ပါဇက်တွေကခလေးတွေလိုပဲကျွန်တော်တို့စီမှာဆိုခလေးတွေစားတဲ့ဇီးတုပ်လောက်အဆက်ကိုတော့သူတို့ကကောင်းကောင်းမစားနိုင်လူတိုင်းတော့မဟုတ်ဘူးနော်တချို့ဂျပန်ကြီးကတော့စားနိုင်တော့ဒါပေမဲ့များသောအားဖြင့်တော့မစားနိုင်ဘူးဂျပန်ကြီးက